တဲနာပဲစီမင်္ဂလာပါရှင်ကနော့ရီထိုင်းသတင်းဌာနရဲ့နိုဝင်ဘာလ1ရက်ပုဒ်ဟူနေ့ရုပ်သံသတင်းတင်ဆက်မှုအစီအစဉ်ကိုပြန်လည်စတင်တော့မှာဖြစ်ပါတယ်ဒီကနေ့မှာတော့ချီပေါ်ဆိုဒေါညီခုလမ်းမကြီးကိုတွာလာချင်းမပြုလုပ်ဖို့ KNDF တပ်ရဲ15ကထုတ်ပြန်လိုက်ပါတယ်ပစ္စည်းပြန်ယူတဲ့ဆက်ရှောက်အမျိုးသမီးနှစ်ဦးစစ်ကောင်စီရဲ့လက်နေကြီးပစ်ခတ်မှုလက်နေကြီးဆက်ထိမှန်မှုကြောင့်တဦးမှာပြစ်ထန်တရားရရှိခဲ့တယ်လို့သိရပါတယ်ထိုင်းဂရင်းနီနဲ့ဆက်ကဒေါ်နူကူဆစ်ရှော်တွေကိုထိုင်းအာနာပိုင်တွေကနေပြီးနေရာပြောင်းရွှေ့ပေးဖို့ပြောဆိုပြီးတဲ့နောက်ပိုင်းမှာဆစ်ရှော်တွေနေရာပြောင်းဖို့ရှိနေပါတယ်။ဂရီနီပြည်မှာလူနည်းစုဖြစ်တဲ့ရင်းတလဲလူမျိုးစုတွေဟာတနစ်တွေးသေးဆုံးသူတစ်ရာခိုင်နှုန်းရှိတယ်လို့သိရပါတယ်။စတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မမော်လင်းမြပါဂရီနီပီပရိုဆိုမြို့နယ်တဲကထီပေါ်ဆိုဒေါညီခုလမ်းမကြီးတစ်လျှောက်ကိုစစ်ကောင်စီဘက်ကနေစစ်တောင်းထိုးလာတာကြောင့်အဲဒီလမ်းကိုသွာလာချင်းမပြုလုပ်ဖို့မင်းကအော်တိုဘာလ31ရက်နေ့မှာဂရီနီမျိုးသားများကာကွယ်ရေးတပ်တပ်ရင်း15ကအသိပေးထုတ်ပြန်လိုက်ပါတယ်အဲဒီစစ်ကောင်စီစစ်တောင်းတွေဟာပရိုဆိုကနေလွိုင်ကော်ဘက်ကိုဥတီစစ်တောင်းထိုးနေတာဖြစ်တယ်လို့ဂရီနီတပ်မတော်တရင်ရေးမြစ်တူကပြောပါတယ်စစ်ကောင်စီတပ်တွေဟာလက်ရှိမှာဒေါညီခုကျေးရွာအတွင်းကိုရောက်ရှိနေကြတာဖြစ်ပြီးအချိန်မြွေတိုက်ပွဲဖြစ်လာနိုင်တာကြောင့်အခုလိုလမ်းကိုအကန့်အသတ်မရှိပိတ်ထိုင်လိုက်ရတာဖြစ်တယ်လို့သိရပါဗျ။မင်းကအော်တိုဘာလ31ရက်နေ့ကပရိုဆိုမြို့နယ်ဒေါညီခုကျေးရွာမှာနေအိမ်တွေပျက်စီးပြန်ယူတဲ့ဆက်ရှောက်အမျိုးသမီးနှစ်ဦးဟာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်တာကြောင့်လက်နက်ကြီးထိမှန်ပြီးသူဦးမှာထိခိုက်ဒဏ်ရာပြေထန်ခဲ့တယ်လို့သိရပါဗျ။လက်နက်ကြီးကြီးလေးလုံးခတ်ကြောက်ပောက်ကွဲခဲ့ပြီးဆက်ရှောက်အမျိုးသမီးတဦးမှာဝမ်ပိုင်းနဲ့ခြေထောက်ကိုထိမှန်ကကျန်တဦးမှာတော့လက်မှာအနှဲငယ်ဒဏ်ရာရရှိသွားတာပါဒဏ်ရာပြင်းထန်တဲ့တဦးကတော့လက်ရှိမှာဆေးကုသမှုခံယူနေတယ်လို့ဆိုပါတယ်ပရိုဆိုကနေဒီမော့ဆိုမျိုးဘက်ကိုဥတီစစ်ကြောင်းထိုးလာတဲ့စက်ကောင်စီတပ်ဟာလက်ရှိမှာဒုံးညီခုကျေးရွာအတွင်းတက်ဆွဲနေထိုင်ပြီးကျေးရွာတွေကိုပိတ်မှတ်ထားကလက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါတယ်မင်းကအော်တိုဘာလ31ရက်မနေ့အစောပိုင်းမှာဒေါညီခုကျေးရွာနေနာစစ်ကောင်စီတပ်တွေနဲ့တော်လိုက်ရေးပူပေါင်းတပ်ဖွဲ့တွေကြားထိတွေ့တိုက်ပွဲအနှဲငယ်ဖြစ်ပွားပြီးတဲ့နောက်မှာလက်နက်ကြီးတွေနဲ့ရန်တပ်ပစ်ခတ်ခဲ့တယ်လို့သိရပါဗျ။မင်္ဂလာပါရှင်ဂရီနီပြည်သူပြည်သားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာချင်းကွတ်ချမ်းသာခြင်းနဲ့အတူလူအင်ဆန္ဒတွေပြေဝကြပါစေလို့ KTF ဖန်အဖွဲ့သူဖက်သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ် KTF ဖန်ကနေနားဆင်ရမယ့်အစီအစဉ်တွေကတော့တည်င်းတွေကမယ်ဆဲမြို့နယ်ကဆက်ဆောင်တပေါင်းကြီးပါအတွက်အဝတ်စားနဲ့မိုးကအကူညီတွေလိုအပ်နေပါတယ်စားတဲ့တည်င်းတွေပါဝင် Green Data မှနောက်ဆုံးရတည်င်းတွေ Data တွင်တည်င်းတွေနဲ့ Green Data အတွင်းတခြင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်ထိုင်းဂရီနီနယ်ဆက်ကဒေါ်နူကူဆစ်ရှောင်းတွေကိုထိုင်းအာနာပိုင်တွေကနေပြီးနေရာပြောင်းရွှေ့ပေးဖို့ပြောဆိုပြီးတဲ့နောက်မှာဆစ်ရှောင်းတွေကနေရာပြတ်ဖို့ရှိနေပါတယ်။ဒရင်ပြည်စုံကိုမော်ဦးမြာကတင်ဆက်ပေးထားပါတယ်။ထိုင်းနိုင်ငံကနေရာရည်လက်ခံထားတဲ့နယ်ဆက်ကဒေါ်နူကူစစ်ပေးရှောင်းတွေကိုထိုင်းအာနာပိုင်တွေကနေရာပြောင်းရွှေ့ဖို့ပြောဆိုလာတာကြောင့်စစ်ပေးရှောင်းတွေဟာနေရာပြောင်းဖို့ရှိနေတယ်လို့ဂရီနီဒုက္ခသက်စခန်းကော်မတီရဲ့ဥက္ကဋ္ဌနေကောသူကကနေအောင်ဒီထိုင်းကိုပြောပါရင်အခုသူတို့ KSC လာနေတဲ့နေရာကဟိုကျိုးဝိုင်းဖြစ်တော့အတွင်းထဲမှာရှိနေတာပေါ့နော်ဆိုတော့အဲ့ဒါကဘယ်လိုပြောမလဲကျွန်တော်ရေရှည်နေလို့မရဘူးပြီးတော့နောက်တစ်ခုကအဲ့ဒီသူတို့နေတဲ့နေရာကလည်းကျွန်တော်ခန်းရနေပြီးတော့ရေယူတဲ့နေရာရှိတာပေါ့နော်ရေယူတဲ့နေရာဖြစ်နေလို့ရေထွက်ပေါက်ဖြစ်နေလို့အဲ့ဒါဟိုမှာခန်းတွေရေမလွန်တော့ဘူးအဲ့ဒီချက်ရဲ့အဲ့ဒီအတွက်ကြောင့်ပေါ့နော်ဒီကတော့ပြန်ရွှေ့ခိုင်းနေခြင်းလေအာနပတင်းပြန်ရွှေ့ပေးတာတော့သူပြောလာတယ်နေဆက်မှာရှိတဲ့အဲ့ဒီဒေါ်နိုကူစပေးရှောင်းတွေဟာပြီးခဲ့တဲ့ဇွန်လ12ရက်နေ့ကစစ်ကောက်စီတပ်ရဲ့လေယာဉ်ပုံကျဲမှုကြောင့်စခန်းမှာနေထိုင်သူအလုံးဟာထိုင်းနိုင်ငံဘက်ကိုထွက်ပြေးခွန်လုံခဲ့ရတာဖြစ်ပါတယ်လက်ရှိမှာတော့ဂရီနီဒုက္ခသက်စခန်အမတ်တီနဲ့နေတဲ့ကျိုးဝိုင်တိတော်အတွင်မှာစခန်ချခိုးလုံနေကြရတာဖြစ်ပါတယ်။ထိုင်းအာနာပိုင်ရီဘက်ကတော့စစ်ပေးရှောင်းရီအနေနဲ့နေရမပြတ်လိုပါကထ
ထိုင်းနိုင်ငံတွေကတခြားသောနေရာတစ်ခုကိုရွှေ့ပြောင်းဖို့ရွေးချယ်ခွင့်ပေးထားပေမဲ့စစ်ဘေးရှောင်တွေကအဆိုပါနေရာကိုမပြောင်းရွှေ့လိုတဲ့အတွက်ဂရီနီပြည်တွင်းဘက်ကိုပြန်သွားဖို့ရွေးချယ်ကြတယ်လို့ဥက္ကဋ္ဌနီကိုထုကဆက်ပြောပါတယ်။ဆိုတော့တကယ်လို့အဲ့ဒီကိုပြန်မရွှေ့လို့ရှိရင်တခြားနေရာကိုရွေးချယ်မလားဆိုတာသူဟိုရွေးချယ်ကြတော့သူပြေးလာတယ်။သူပြေးလာတဲ့နေရာကတော့ဟိုဒီတက်ခိုင်မရမဘေချမ်းပေါ့နော်ဆိုအဲ့ဒီဘေချမ်းပြောတော့လူတို့ကတော့အဲ့ဒီဘေချမ်းကိုတော့မတော်ဘူးပေါ့နော်ဒေါ်နိုကူစစ်ဘေးရှောင်တွေဟာထိုင်းနိုင်ငံအတွင်းမှာယာယီနေထိုင်တာလေးလကျော်ကြာမြေပြီးဖြစ်တဲ့အတွက်လာမယ့်နိုဝင်ဘာလအတွင်းမှာတော့ဂရီနီပြည်တွင်းကိုပြန်သွားကြရတော့မယ်လို့စစ်ဘေးရှောင်မျိုးတမီသူဦးကပြောပါတယ်ရကဆိုဝေတပိနာစစ်ဘေးကဟင်းနဲ့နေပိနာကလို့နာလဲစစ်ကာရတ်တူမင်းနဲ့အဲ့ဒီတပိငိလေနေနေမမီတူကလာဖြစ်ရှိရှိကလာခကတလဲနိုရိုက်ဖဲရရပတူတူလမေကမီပြလောဟမ်းနဲအင်းရဲ့နေပလက်နေပေဦးတထဲမှာဟူမန်တလဘာပဲနင်းနေလောကမိဒလာပိလစနေပရဒုမင်းနဲစီဥဘူရဲပတူတူမင်းတကွမ်းတနိုကူစပေးရှောင်းတွေကတော့လက်ရှိလှုပ်ချုံပေးခဲ့တဲ့ထိုင်းနိုင်ငံအတွင်းကယာယီနေထိုင်တဲ့နေရာမှာသာဆက်လက်နေထိုင်ဖို့စင်တာရှိကြတယ်လို့ဒေါ်နိုကူစစ်ဘေးရှောင်စခန်းရဲ့အတွေ့အမြင်နှင့်ခုပကူကပြောပါတယ်။ဒေါ်နိုကူစစ်ဘေးရှောင်စခန်းမှာလူဦးရေ 3,000 ကျော်ရှိနေပြီးတက်ကြီးရွယ်ဦးနဲ့ကလေးငယ်တွေရှိနေတာကြောင့်အချိန်ယူပြီးရွှေ့ပြောင်းဖို့အတွက်ထိုင်းအာဏာပိုင်တွေကိုတောင်းဆိုထားတယ်လို့သိရပါတယ်။ဂရီနီပြည်တွင်းမိတင်းနေထိုင်ကြတဲ့မျိုးနွယ်စုတွေထဲကလူနည်းစုဖြစ်တဲ့အရေးတလဲလူမျိုးစုတွေဟာ2023ခုနှစ်တနစ်တာအတွင်းသေဆုံးသူ100ခန့်လို့ရှိနေတယ်လို့ရေးတလဲအရေးလှုပ်ရှားသူတွေထံကနေသိရပါဗျ။အဲ့ဒီသေဆုံးရတဲ့ဖြစ်စဉ်တွေဟာစစ်ကောင်စီကနေပြစ်ခတ်လိုက်တဲ့လက်နက်ကြီးထိမှန်ပြီးသေဆုံးတာတွေဖြင့်ဆက်ရှောင်ရေးနာမကြားဖြစ်ပြီးသေဆုံးရသူတွေလည်းပါဝင်နေတယ်လို့ဆိုပါဗျ။ရေးတလဲလူမျိုးတွေအများဆုံးနေထိုင်ကြတဲ့ဗောလခဲမြို့နယ်နဲ့ဖားဆောင်မြို့နယ်တွင်2023ခုနှစ်နှစ်စံပိုင်းကလေးကတိုက်ပွဲပြင်းထန်ပြီးတဲ့နောက်နီးဆက်ရတောတောင်တွေအပြင်လွိုင်ကော်မြို့ပေါ်နဲ့ထိုင်းနယ်စပ်ဘက်ကိုအများဆုံးဆက်ရှောင်ကြတာပါလက်ရှိရေးတလဲလူမျိုးစုတွေဟာအလူရှင်တွေကိုသာအထူးကမိခိုနေကြရပြီးဆက်ရှောင်နေရတဲ့နေရာတွေမှာစာနာရိတ်ခါပါဝင်ကျန်းမာရေးနဲ့နေထိုင်ဖို့အမှုအကာတွေအကူအညီလိုအပ်နေဆဲဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီကနေရင်းတလဲလူမျိုးစုတွေနေထိုင်တဲ့ကျေးရွာတွေကိုလက်နေကြီးပစ်ခတ်တာလေရီဘုံကျဲတာတွေကိုလှုပ်ဆောင်နေတာကြောင့်နေအများအပြားထိခိုက်ပျက်စီးတာတွေပြင်လူသေးဆုံးမှုတွေလည်းရှိနေခဲ့တာပါဒါတွေဟာလူသားမျိုးနွယ်စုပေါ်ကျွန်းလို့တဲ့လူခွေရေချိုးဖောက်မှုတွေဖြစ်ပြီးစိတ်ရစဝန်းမှုမြောက်တယ်လို့ရင်းတလဲအရေးလှုပ်ရှားသူတွေကပြောဆိုကြပါတယ်နိုဝင်ဘာလ1ရက်ကနှုတ်ရီထိုင်းရဲ့ရုပ်သံသတင်းတွေကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးနဲ့ဂရီနီပြည်သူပြည်သားအားလုံးအချက်အတဲဘဝကနေအမြန်ဆုံးလူမြောက်ကြပါစေရှင်